မိတ်ဆွေတင့်ရဲ့အသက်တာထဲမှာအခုကာလမှာထိုးပေါက်မှုတွေလိုအပ်တဲ့အချိန်ကာလကိုသင်ရောက်နေလားဒါမှမဟုတ်ရင်ပဝင်းကျင်မှာအခြေအနေတွေကသင်ဖြစ်ချင်တဲ့အရာတွေနဲ့တလွဲတွေပဲဖြစ်နေပြီးတော့ငါတစုံတစ်ခုငါဘဝတက်တာမှာအပြောင်းလဲလိုချင်တယ်ဒါပေမဲ့လူအနေနဲ့မဖြစ်နိုင်ဘူးလူအနေနဲ့စူးစမ်းမယ်ဆိုလို့ရှိရင်လည်းမရနိုင်ဘူးဘုရားသခင်နမိတ်လက္ခဏာလုတ်ပြီးမှရမယ်လို့ခံစားနေရတဲ့အခြေအနေတစ်ခုခုသင်ကြုံနေရလားအဲ့လိုမျိုးအခြေအနေမျိုးသင်ကြုံနေရတဲ့အခါမှာဘုရားသခင်ကကျမတို့ကိုပေးထားတဲ့ဝိညာဉ်ရေးရာလက်နက်တစ်ခုကိုအောက်မေ့တတိယစီချင်တယ်အဲ့ဒါကတော့ဆူတောင်းခြင်းဖြစ်တယ်။ဆူတောင်းခြင်းအားဖြင့်ကောင်းငင်တွေကိုပိတ်တဲ့ဖွင့်တဲ့လူတယောက်အကြောင်းကိုရေးထားတာဖြစ်တယ်။အဲ့ဒီကတော့အေလိယားဖြစ်တယ်။ကျွန်တော်လုံနိုင်တာဆူတောင်းခြင်းလေးပါပဲ။ဒါပေမဲ့မို့မိတ်ဆွေအဲ့ဒီဆူတောင်းခြင်းကဘလောက်ထိကြီးကြီးမားမားတွေကိုလုံနိုင်လဲဆိုတာကိုကျွန်တော်တို့ဒီမှာတွေ့ရတယ်။လူတယောက်ရဲ့ဆူတောင်းခြင်းလူအုပ်စုလိုက်တောင်းတာတော့မဟုတ်ဘူးနော်။တယောက်ထဲသောပုဂ္ဂိုလ်အေလိယားကဆူတောင်းတဲ့အခါမှာတနိုင်ငံလုံးမိုးခေါင်သွားတယ်။အေးကျမတို့ဟာဆူတောင်းခြင်းကိုအထင်သေးတဲ့ဘဝတွေကနေထွက်လာပြီးဆူတောင်းခြင်းအပြင်ငါကြီးကြီးမားမားတွေလုံလုံရတယ်ဆိုတော့စတင်ယုံကြည်ဖို့ရန်အတွက်လိုအပ်ပြီးဖြစ်တယ်မိတ်ဆွေ။အာမင်။ဒါပေမဲ့အေလိယားဆူတောင်းတဲ့ဆူတောင်းပုံကတာမန်ဆူတောင်းတဲ့ပုံစံမျိုးတော့မဟုတ်ဘူး။ဒီကျမ်းစာမှာမှတ်တမ်းတင်ထားတာကအေလိယားဆူတောင်းတဲ့ဆူတောင်းပုံမျိုးကသူတို့ကောင်းဆူတောင်း၍အရှိန်ကြီးသောပတ္ထနာတဲ့ဟာလေလုယာအဲကျွန်တော်တို့ရဲ့သူတို့ကောင်းဖြစ်ခြင်းဒီကိုကုသိုလ်အပေါ်မှာမူတည်ပြီးတော့ကောင်းတာမဟုတ်ဘူးခရစ်တော်ဖရာသခင်ရဲ့အသွေးသွင်းခြင်းအသေးခံခြင်းအဖြစ်ရလာတဲ့ဖြောင့်မတ်ခြင်းယေရှုတော်ကိုပြောတာမိတ်ဆွေတင့်ရဲ့တက်တာထဲမှာယေရှုရဲ့အသေးခံခြင်းအသွေးသွင်းခြင်းကတင့်အတွက်ဖြောင့်မတ်စေဖို့ရန်အတွက်ဖြစ်တယ်ဆိုတာယုံကြည်လက်ခံပြီးပြီဆိုရင်တင့်ဟာသူတော်ကောင်းဖြစ်တယ်ဟာလေလုယာတင့်ဟာတန်ရှင်းတော်သူဖြစ်တယ်ဒါဆိုရင်ပထမဦးဆုံးလိုအပ်ချက်ကတော့တင့်တက်တာထဲမှာရှိသွားပြီဒါဆိုရင်နောက်တစ်ဆင့်ကတော့ဘာလဲအရှိန်ကြီးသောပတ္ထနာသူတော်ကောင်းဖြစ်တယ်ဒါပေမဲ့ကျမတို့ဒီအရှိန်ကြီးတဲ့ပတ္ထနာကိုစုမတောင်းနိုင်ဘူးဆိုရင်တော့ကျမတို့ကဘာကြီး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 မှလုံနိုင်မှာမဟုတ်ဒီလောကကြီးမှလာပြီးတော့တိတ်တိတ်လေးပဲလုံပြီးတော့အိမ်ပြန်သွားရမှာဖြစ်တယ်ဖခင်ဘုန်းတော်ထင်ရှားစေတဲ့ကြီးမားတဲ့အမှုတွေကိုပြုခဲ့ရမှာမဟုတ်မိတ်ဆွေအရှိန်ကြီးတဲ့ပတ္ထနာဆိုတာဒီကျမ်းစာမှာမှတ်တမ်းတင်ထားတာတာမန်ဆုတောင်းတဲ့မတူတဲ့ဆုတောင်းမှုမျိုးဖြစ်တယ်အရှိန်ကြီးတဲ့ပတ္ထနာဆိုတာကနှလုံးသားတွေကနေတောင်းတဲ့ပတ္ထနာမျိုးကိုပြောတာတောင်းတဲ့အခါမှာလဲကျမတို့အုံနောက်ကနေပြီးတော့တိတဲ့အရာကိုဆူတောင်းတာနဲ့တကယ်နှလုံးသားသွန်လောင်းပြီးတော့ဖရာသခင်ရှေ့မောက်မှာတိတာနောက်နဲ့ပဲတောင်းတာမဟုတ်ဘူးတကယ်ပြင်းပြတဲ့စိတ်နဲ့လိုချင်တဲ့စိတ်နဲ့နှလုံးသားသွန်လောင်းပြီးဆူတောင်းတဲ့အရာကဖရာနှလုံးသားကိုပို့ပြီးတော့တုတ်ထီစေတာဖြစ်တယ် prayer ရဲ့ beginning က relationship ဖြစ်တယ်ဆူတောင်းခြင်းရဲ့အခြေခံကယဉ်ဤကျွမ်းဝင်ခြင်းကနေစတာအဲဒါမို့ဆူတောင်းခြင်းမှာနှလုံးသားမပါဘဲနဲ့တောင်းတဲ့အခါမှာအလုံးမဖြစ်နိုင်ဘူးဆိုတော့ကျမတို့တွေ့ရတယ်။အေလိယားကတဲ့ငါတို့လိုပဲလောကဒဏ်တရားမှာကျင်လေတဲ့သူဖြစ်တယ်။ဟောဒီအချက်ကလေကျမတို့သတိရဖို့ကောင်းတဲ့အချက်ဖြစ်တယ်။တခါလေကြာရင်ကျမတို့ကအေလိယားတို့အာဗြဟံတို့မောရှေတို့ဆိုရင်လူထုလူဆန်းတွေလို့ကျမတို့ကသတ်မှတ်ထားတာဖြစ်တယ်။ဟောသူတို့က another level ပေါ့နော်။သူတို့ကတော့အခြားကဘာလူတွေလိုပဲငါတို့တွေကတော့သူတို့လိုမျိုးမဖြစ်နိုင်ပါဘူး။မဟုတ်ဘူး။ကျမ်းစာတေချာပြောတယ်သူတို့လည်းလူပဲဖြစ်တယ်ဒါကြိုက်ကျမတို့ဆူတောင်းတဲ့အခါမှာအာဖခင်တခင်ကျွန်တော်ဆိုအပြေပေးမှာမဟုတ်ဘူးဆိုဘာမှတော့မတောင်းရသေးအရင်ကြိုပြီးလက်လျှော့ထား No မမမေးဆွေအေးလေးရလဲလောကထဲမှာကျင်လည်ရတဲ့လူပဲကျမတို့လည်းလောကထဲမှာကျင်လည်ရတဲ့သူပဲသူလည်းကျမတို့ကြုံရတဲ့စုံစမ်းခြင်းတွေကြုံရတယ်။သူလည်းကျမတို့လိုပဲစိတ်ပြတ်တဲ့အချိန်တွေရှိတယ်။ကိုယ့်ကိုတန်တရားဖြစ်တဲ့အချိန်တွေရှိတယ်။တွေးဝေတဲ့အချိန်တွေရှိတယ်။အားငယ်တဲ့အချိန်တွေရှိတယ်။အေလိယားမမေ့ရမလား။ယေဇဗေလတက်မယ်ဆိုတဲ့အခါထွက်ပြေးသွားတာ။ကြောက်ပြီးတော့တော်ပေါ်မျိုးကိုတော့ကျွန်တော်ခေါ်ပါတော့မြင်မြန်ကောင်းငင်ကိုဆိုပြီးတော့ဒါပေမဲ့အဲ့ဒီလူဆူတောင်းတဲ့အခါမှာတကယ်အလုပ်ဖြစ်လားမဖြစ်ဘူးလား။ဖြစ်တယ်အဲ့ဒါမို့အားပေးခြင်းနဲ့ကိုယ့်ကိုဆူတောင်းရင်အလုံးမပြစ်တော့ပါဘူးလို့တွေးနေတဲ့ထက်ထွက်လာရအောင်မိတ်ဆွေအာမင်တ
တင်စုတောင်းရင်တကယ်အလုပ်ဖြစ်လိမ့်မယ်တင်စုတောင်းရင်ဘုရားသခင်အလုပ်လုပ်လိမ့်မယ်အရေးကြီးတာကတင်ဟာအရှိန်ကြီးတဲ့ပထနာနဲ့စုတောင်းပြီးတော့တင်ရဲ့ထိုးဖောက်မှုတွေနမိတ်လက္ခဏာတွေမဖြစ်သေးတဲ့အရာတွေမဖြစ်နိုင်ဘူးဆိုတဲ့အရာတွေလက်ရှိမှာတင်မရသေးဘူးဘုရားဂတိတော်ရှိတဲ့ prophecy တွေတင်တဲ့တော့မှပြည့်စုံလာဖို့ရန်အတွက်စတဲ့စုတောင်းတဲ့သူဖြစ်ပါစေ။